ခိုင်ပြည်နယ်တန်ရွေးခရိုင်ခွားမြို့နယ်ပြန်ကြားရေးနေပြည်သူ့စစ်ဆေးရေးဥပဒေဌာန Community Center ခန်းမ၌ဖေဖော်ဝါရီလ9ရက်နေ့နေ့လယ်ပိုင်းကပြန်ကြားရေးနေပြည်သူ့စစ်ဆေးရေးဥပဒေဌာနနဲ့မြို့နယ်မိသားစုဥပဒေဌာနတို့ပူးပေါင်းပြီးမိဘလုံခြုံရေးသိပညာမီတော်ရှုပ်ကိုကျင်းပပြုလုပ်ဆောင်ရွက်ခဲ့ပါတယ်ရှင်။ဘုမိသားစုဥပဒေဌာနမှာဥပဒေရရှိကိုပြန်လာပါမယ်ရှင်။ဟုတ်ကဲ့ကွာကျွန်တော်ကတော့ဘာမဲ့လဲပြည်သက်ဥစုယုံမှာကုစီယာရှိအမျိုးမျိုးဖြစ်ပါလေဒီနေ့ကျွန်တော်ဘီရီလိုပြောရေးပိုင်းတဲ့အစိုးရမှာဆိုရင်အခုရာသီကြီးကျွန်တော်တို့ကိုယ်နဲ့ရာသီတို့ရောက်ရှိလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သက်ဥစုဌာနနဲ့လုံသပြည်သူများပူးပေါင်းပြီးတော့ဘီရီလိုပြောရေးကိုအခြေအုံမြင့်ဆောင်ရွက်သွားဖို့ဆွေးနွေးတော့မှာဖြစ်ပါလေကျွန်တော်တို့ဘီရီချောင်းမလောင်ငင်သားဆိုတဲ့ဆော်ဖို့အတိုင်းမိတော်မှုဖြစ်ပွားခြင်းမရှိအောင်ကျွန်တော်တို့လက်ဆက်ပြီးသုံးသရတယ်၎င်းမိဖို့ပြီးသုံးသရတယ်၎င်းကျွန်တော်တို့မိကိုစနစ်တကျသုံးချက်ဆွဲပွားကြအောင်မကြလို့ပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မိတော်မှုဖြစ်ပွားလာတာကလုံသားပြည်သူများအနေနဲ့အနည်းငယ်အများကျွန်တော်တို့ပြည်စည်းဆုံးရှုံးမှုတွေနဲ့တွေ့ကြုံဆိုင်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီလိုပစ္စည်းဆုံးရမှုနဲ့ရင်ဆိုင်မှုဖြစ်ပွားလျောင်းလုံသားပြည်သူများအနေနဲ့မိတော်မှုဖြစ်ပွားဖို့အတွက်မိသားစုစည်းဌာနရဲ့သရှိစေအရာကြီးချက်တွေမိသားစုရဲ့စောမှုတွေကိုပြည်ကြစွာတိုင်းတာဆောင်ရွက်သွားကြဖို့ပြောကြလိုပါလေ။တို့ကြောင့်ကျွန်တော်တို့မိတော်မှုဖြစ်ပွားဖို့အတွက်ကျွန်တော်ဒီတိုင်းဒီတိုင်းမှာမြင့်တဲ့ပစ္စည်းတွေများဖြစ်တဲ့မိကျဲမိကတဲဘုံရေဘုံနဲ့ကျွန်တော်မိသားစုမျိုးများကိုအသက်ဆောင်သားကြဖို့လိုအပ်မှာဖြစ်ပါတယ်။တို့လူပဲကျွန်တော်တို့စေရုံအလုပ်ရုံမိအသုံးပြုလုပ်ငန်းများတွေလည်းကျွန်တော်မိသားစုစည်းဌာနကစစ်စစ်အကြံပေးထားတဲ့မိငင်းတရေပစ္စည်းကိရိယာများကိုသတ်မှတ်အရေးအတွက်တိုင်းပြည်မီစေဖို့အတွက်ထားကြည့်စာပြဖို့မှာကြားလိုပါတယ်။လုံသားပြည်သူများအနေနဲ့လည်းကျွန်တော်တို့မိငင်းတရေပစ္စည်းကိရိယာများဖြစ်တဲ့မိသားစုများကိုကိုယ်ကအတော့ကြည့်တဲ့ပုံအတွက်ဒါမိသားစုဌာနနဲ့အပူပေါင်းဆောင်ရွက်သွားကြပါလို့လည်းတိုက်တွန်းမှာကြလို့ပါလေတို့တို့ဒါအခုဒါပုံပြင်းချက်တွေ့တဲ့ဒီရာဒီကိုရောက်ရှိလာဖြစ်တဲ့အတွက်ရက်ွက်ကြီးရများပါလေမိမေလုံးတုံရေးအဖွဲ့များကိုဖွဲ့စည်းထားကြည့်ပြီးတော့ကျွန်တော်တို့မိမေလုံးတုံရေးစီမံချက်တွေရည်စွယ်ထားကြည့်ရမှာဖြစ်ပါတယ်တို့တို့ဒါကြီးရွာတွေမှာမိသားလားတွေဖော်လို့ဆွဲခြင်းနောက်ပြီးရင်အရာမိသားတပ်ဖွဲ့ဝင်များလူချင်းဖွဲ့စည်းထားကြည့်ခြင်းမိငယ်တိုင်းရဲ့ပစ္စည်းပြရာများစုဆောင်ထားကြည့်ခြင်းဒါမိငယ်တဲ့ဇာတ်တဲ့ပြင်ပြပြလို့ရှင်းနဲ့မိခင်များခြားလာခြင်းကိုလည်းဒါမိသားစုခြားလာနဲ့ပူပေါင်းပြီးတော့ဆောင်ရွက်တော်ဖို့အတွက်တိုက်တွန်းပို့ဆောင်ပြောကြလိုပါတယ်။နောက်မိသားစုခြားလာအနေနဲ့အားတော့ဒါလူသားပြည်သူများအားလုံးကိုမှာကြလိုတာကတော့ကျွန်တော်တို့မိလောင်မှမိငယ်တဲ့ချင်းတဲ့မိလောင်မှဖြစ်ပွားခြင်းမရှိအောင်မိဘလုံးတုံရေးအစီအမံအတိုင်းအပေါင်းအသင်းဆောင်ရွက်တော်ကြဖို့လိုအပ်ပြီးတကယ်လို့မိလောင်မှဖြစ်ပွားလာကြပါလေလေမှုရယူတာမိသက်သွားနိုင်လို့အတွက်အိတိုင်းအိတိုင်းစေယုံအလုံးယုံမိအသုံးပြုလုပ်ငန်းတိုင်းရပ်ွက်တိုင်းပြရတိုင်းမှာမိငင်တိုင်းပစ္စည်းကိရိယာများအသက်ထားကြည့်ရပြီးတော့အရေးပေါ်ဖြစ်ပေါ်လာတာကလည်းဘွားမျိုးနဲ့မိသက်ဥစည်းမှုယုံဖုန်းနံပါတ်3043 663043နဲ့ဘွားမျိုးနဲ့မိသက်စခန်းဖုန်းနံပါတ်3043 663043တို့အများဆုံးဆက်သွယ်ကြောင်းကြားပေးကြပါရန်တိုက်တွန်းရင်ဝါမျိုးနဲ့အတွင်းမိဘအန္တရာယ်မှပြင်းဝေးပါစေကြောင်းဆုမွန်ပါတောင်းပါတယ်ခင်ဗျာ။